မင်္ဂလာပါခင်ဗျာမဒီပိတ်တံများခင်ဗျာခရစ်နှစ်2024ခုမေလ29ရက်နေ့ဗုဒ္ဓနေ့မှာမွေးဖွားတဲ့သာသမီဟာအဓိပတိဘွားဖြစ်ပါမယ်တဏ္ဍသိတိနက္ခနဲ့စမ်းချင်ပြီးတော့မွေးဖွားသူဖြစ်ပါမယ်တဏ္ဍသိတိနက္ခဆိုတာတလမာမှာတစ်ချိန်နက္ခစမ်းချင်ပါတယ်ရှင်းတုံးကတော့အဲ့ဒီနက္ခစမ်းချင်တဲ့အချိန်ခါမှာဂါထာမန္တန်ဤရွတ်ဖတ်ကြတယ်တဏ္ဍသိတိမူရောအောင်ဆိုပြီးတော့အဲ့လိုပေါ့နော်အဲ့လိုကြတဲ့ရက်ပါကောင်းပြီအဲ့ဒီလိုနဲ့နောက်တိုင်းဒီဂရဂိုရီယန်ပြက္ခဒိကမ္ဘာပြက္ခဒိရဆိုရင်29ရက်5လဆိုတော့စိုးမိုးဂျူဟာဗီးနပ်စ်ဖြစ်ပါတယ်အဲ့တော့ဒီမွေးဖွားလာတဲ့သာသမီတွေဟာမြည်တိကိစ္စရမဆိုးယထာဘူတကြကြတွေးခေါ်တတ်ပြီးတော့မီယိုဖလာကခွဲထွက်ပြီးတော့အောင်မြင်အောင်လှုပ်တတ်ကြရိုးရှိပါတယ်အလုံးကိုအများနှုံတရားချီလုံးရိုးရဒလေအတိုင်းမလိုက်ကြပါဘူးအဲ့လိုမလိုက်ဖဲနဲ့သူအဲ့လိုခွဲထွက်ပြီးတော့အသက်24နှစ်ကျော်ရင်ခွဲထွက်ပြီးတော့စလှုပ်ကြလို့လှုပ်ကြရုံရှိပါတယ်အဲ့တော့အထူးသဖြင့်ဒီစီးပွားရေးနဲ့ပတ်သက်လာလို့ရှိရင်ဘဏ်အကောင့်ငွေစင်စီမံခန့်ခွဲတာပွဲရုံကြီးတွေလုပ်ငန်းတွေလှုပ်ထားအဲတခါနေအများနဲ့ပတ်သက်တဲ့ဒီခီးသွားလာမှုဆိုင်ရာလုပ်ငန်းကြီးတွေအဲ့လိုလိုလုပ်ငန်းကြီးတွေမှာအလုံးအောင်မြင်တတ်ကြရရှိပါတယ်ဒီအမြဲတမ်းအလုတ်ရှုပ်နေကြကြတယ်ငွေကြေးလည်းအမြဲတမ်းသူတို့ဟာလိုးနေတယ်တစ်ဖက်ကလည်းငွေကြေးပြည့်စုံပေမဲ့လည်းငွေကြေးအမြဲတမ်းလိုးနေတယ်လုပ်ငန်းချင်းချင်းတွေရင်းနှီးမြှုပ်နှံတဲ့လူတွေအဲ့လိုနေစီဟာဒီလိုအနေထားနေဂျူနီဂျူထားတွေနဲ့ငွေဖွာလာကြသူများဖြစ်ပါတယ်မနေ့ဖြင့်အတွက်မင်္ဂလာအယောင်ကတော့ကောင်းသောမင်္ဂလာယောင်ကတော့အပြာယောင်အဖြူရောင်ဆင်ဆွဲရောင်ဖြစ်ပါတယ်အပြာဖြူဆင်ဆွဲဒုတိယဦးစားပေးကတော့အစိမ့်ရောင်တနခါရောင်ဖြစ်ပါတယ်ကိင္ကနံကတော့မနေ့ဖြင့်ကံကောင်းစေတဲ့ကိင္ကနံကတော့6ရက်2ရက်9ရက်ဆိုတဲ့ကိင္ကနံဖြစ်ပါတယ်ဒုတိယကတော့9ခဏဖြစ်ပါတယ်ခင်ပြူမဒီကြီးများအတွက်ကိုလတ်လာဘအတွက်စီးပွားလုပ်ငန်းဆိုင်ရာအတွက်မိသားစုအတွက်ကိစ္စဝိစ္စသွားရင်အနောက်မြောက်ရက်ကိုစတင်ထွက်ခွာပြီးတော့သွားပါခင်ဗျမတီငယ်များအတွက်လူငယ်ဘာဝယဉ်ဤချစ်ခင်မှုတယောက်နဲ့တယောက်ပြောဆိုဆက်ဆံမှုတွေနဲ့ပတ်သက်လာရင်အနောက်ရက်ကိုစတင်ထွက်ခွာပြီးတော့သွားပါတကယ်လို့မထွက်ကံလဲအဲ့ဒီအနောက်ရက်ကိုမျက်နှာမူပြီးတော့ပြောဆိုခြင်းဒီအောင်မြင်မှုတွေကိုဖြစ်စေတဲ့နေ့တစ်နေ့ဖြစ်ပါတယ်ကောင်းသောယရနာသာသမီကောင်းများကိုမွေးဖွားနိုင်ကြပါစေလို့ဆန္ဒပြုဆုတောင်းပါတယ်တဏ္ဍသိတိနှစ်ခတ်နဲ့စမ်းချင်တော့အကောင်းဆုံးသောကာလတစ်ခုမှာမွေးဖွားနိုင်ကြပါစေ။ချွင်လန်းချမ်းမြေ့ကြပါစေ။